မင်္ဂလာပါဒီနေ့ပြောပြလိုတဲ့အကြောင်းအရာကတော့အဆုတ် TV ယောဂအကြောင်းပဲဖြစ်ပါတယ်အဆုတ် TV ယောဂဟာ Mycobacterium tuberculosis ဟုခေါ်သောဘက်တီးရီးယားပိုးတစ်မျိုးကြောင့်ဖြစ်ပေါ်ရပါတယ် TV ယောဂဟာယောဂပိုးရှိတဲ့သူနှာခေါင်းဆုပ်လိုက်စီကိုရှူဆိုင်မိရမှတစ်ဆင့်ကူးစက်တတ်ပါတယ် TV ယောဂဟာအသက်အရွယ်ကြာမှမရွေးဖြစ်ပေါ်နိုင်တော့လေတချို့တချို့သောသူတွေမှာဖြစ်ပေါ်နိုင်ခြင်းပုံများပါတယ်ကိုယ်ခံအားသမီးကျဆင်းနေသူတွေ HIV ယောဂဖြစ်ပေါ်နေသူတွေဖြီးချိုကြောက်ကြယောဂရှိတဲ့သူတွေကင်ဆာယောဂဖြစ်ပေါ်နေတဲ့သူတွေကင်ဆာဆေးသွင်းကုသနေသူအာဟာရချို့တဲ့သူတွေအသက်ငယ်လွန်းချီလွန်းတဲ့သူတွေ TB ရောဂါဖြစ်ပွားမှုနှုန်းများသောဒေသတွေမှာနေထိုင်တဲ့သူတွေလျှက်စည်းစားမူရစေဝါသုံးဆွဲတဲ့သူတွေနဲ့ကျန်းမာရေးလုပ်သားတို့တွေမှာတော့ဖြစ်နိုင်ခြင်းပုံမြင်ပါတယ်ရောဂါလက္ခဏာတွေအနည်းငယ်ကတော့ရက်သက်တစ်ပတ်၃ဘက်နှစ်အထက်ချောင်းဆိုးခြင်းချောင်းဆိုးလျင်သွေးပါခြင်းညနေပိုင်းနဲ့အဖျားတက်ခြင်းကိုယ်အလေးချိန်တိတိသာသာညှော်နေလာခြင်းစားသောက်ပြတ်ခြင်းစသည်ကိုဖြစ်ပါတယ် TB ရောဂါပိုးဟာအဆုတ်တင်တာမကသောခန္ဓာကိုအစိပ်ပိုင်းတွေကိုပါကူးစက်တတ်ပါတယ်။ဥမာသောက်ကဲကြောရုပ်ဦးအစရှိတွေတို့မှလည်းဒီယောဂါဖြစ်ပွားနိုင်ပါသေးတယ်။ဥသောမှုမရှိပါကဒီယောဂါဟာပြီးနိုင်ပါတယ်။သင်ရဲ့သွေးကြောမှာတင်းယောဂါပိုးတွေဟာခန္ဓာကိုတခြားအစိပ်ပိုင်းတွေတို့ပါပြန့်နှံ့သွားပါတယ်။ခါနာခြင်းအသိဉာဏ်များရောင်ရင်းပြည့်စည်ခြင်းအုံနောက်အမိပါရောင်ခြင်းအသေးနှင့်သောက်ကဲယောဂါများအစရှိသောနောက်ဆက်တွဲဆူချိုးများဖြစ်ပွားပြီးအကယ်၍ဒီယောဂါဖြစ်ပွားနေပါကဒီစေးတောက်သုံးနေသောကနဲ့ဦးရသက်ပတ်အတွင်အလုံသွားခြင်းကြောင်းသွားခြင်းမှရောင်ခြင်းမှလေဝင်လေထွက်ကောင်းသောအခန်းတွင်နေထိုင်မှာနှာစီးချောင်းပါကတရှူပြင်ပစက်ကိုအောက်ပါထို့အသုံးပြုပြီးသောတရှူတွေကိုလည်းစနစ်တကျဆုံးဖြတ်ပါလူထူထပ်သောအပြင်သို့သွားတိုင်းလည်းနှာခေါင်းသီးတတ်ထားပါမိမိကိုမိမိတီဗီရောဂါဖြစ်ပွားနေသည်ဟုတန်တရားရှိပါကနီးစက်ရာပြည်အောင်စည်းကမ်းသို့သွား၍စီကူတောင်းဟုခံယူပါတီဗီရောဂါဟာတီဗီဆေးစနစ်တကျတောက်သုံးရန်လိုအပ်ပါတယ်စနစ်တကျတောက်သုံးမှသာရောဂါအမြင့်ပြတ်အောင်ကုသနိုင်ပြီးဆေးရင်တီဗီဖြစ်ချင်းမှလည်းကြိုတင်ကာကွယ်နိုင်ပါတယ်တီဗီဆေးများဟာအသည်းကိုဆိုးဝါးစွာထိခိုက်စေပါတယ်ဆေးတောင်းနေစဉ်ဆေးဤဆိုးကျိုးတွေဖြစ်တဲ့ပြိုအန်ခြင်းအစာတောက်ပြက်ခြင်းအသားတွေဝါလာခြင်းအစီးအယောင်ရင့်လာခြင်းအဖျားစာထိတ်ခြင်းတို့ဖြစ်လာပါကဆရာဝန်ထံအမြန်ဆုံးပြသကြရန်လိုအပ်ပါတယ်။ TB ယောဂါကကြောက်စရာယောဂါမဟုတ်ပါ။ယောဂါဖြစ်ပွားပါကစနစ်တကျဆေးကူတောင်းမှုခံယူပြီးဆေးပုံမှန်တောက်ခြင်းဖြင့်ဆေးရည် TB ဖြစ်ပွားခြင်းမှလည်းကာကွယ်နိုင်ကြပါသည်။ကျန်းမာဒုက္ခနှင့်ပြည့်စုံပါသည်။